ပြည်မြောင်မဲမင်္ဂလာပါဗျဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့အစွမ်းကုန်ကြိုးစားခဲ့ပေမဲ့လို့ဆုမြရှိခဲ့တဲ့အလမဲအီးအောင်ထွန်းအကြောင်းပဲဖြစ်ပါတယ်။အီးအောင်ထွန်းကတော့ထိုင်းကရင်ကာပြားမာလေးတို့ဖြစ်ပြီးတော့2022ခုနှစ် Miss Grand International ပြိုင်ပွဲကိုတွားရောက်ရှင်းပြိုင်ခဲ့ပေမဲ့လို့မျှော်မှန်းထားတဲ့ဆုကိုမရရှိခဲ့တဲ့အပြင် Social Media ပေါ်မှာပါမြန်မာနိုင်ငံကိုမကောင်းပြောခံခဲ့ရပါတယ်ဗျ။အကြောင်းအရာကတော့မြန်မာနိုင်ငံကဆင်းရဲလို့ဆုရဖို့အခွင့်အရေးမရှိပါဘူးလို့ဆိုကြတာပဲဖြစ်ပါတယ်။ပြည်သက်တွေကလည်းဒီအကြောင်းအရာကိုစိတ်မကောင်းဖြစ်ုံကလွဲပြီးတော့ဘာမှမတက်နိုင်ခဲ့ပါဘူးဗျ။ဒီမှာကတော့တခြားသောပြိုင်ဘက်တွေဖြစ်တဲ့ထိုင်း၊အင်ဒို၊ကမ္ဘောဒီးယား၊ဗီယက်နမ်နဲ့ဖိလစ်ပီးန်နိုင်ငံကကိုစားပြုတွေထက်များစွာအားသာချက်တွေရှိနေပင်ပဲလို့စုကိုလွဲချော်ခဲ့ရတာပါ။ဒါပြင်နိုင်ငံတကာသုံးသပ်သူတွေကစားဒီမှာကိုစကားတင်အယောက်20တည်းပါဝင်မယ်လို့ခန့်မှန်းချက်တွေပေးနေကြတာပဲဖြစ်ပါလေ။ဒီလိုကတော့ကိုနိုင်ငံကိုစားပြုအလမယ်ကိုစုတစ်ခုခုရစေချင်မှာတော့သိကြပါလေဗျ။ဒီပွဲမှာဝန်ထမ်းရရှိတာကတော့ဘရာဇီးလာမယ်ပါသူကတော့တကယ်ထိုက်တန်ကြောင်းကိုလည်းကမ္ဘာတဝန်းကလက်ခံခဲ့ကြပါတယ်လက်မခံကြတာကတော့ပထမဆုံးရရှိခဲ့တဲ့ထိုင်းလာမယ်နဲ့ဒုတိယရရှိသွားတဲ့အင်ဒိုလာမယ်တို့ကတော့ပြည်သက်တွေကလက်မခံနိုင်ဖြစ်နေကြသေးပါလူတွေကမြန်မာကိုလာပြုအလာမယ်အီအောင်ထွန်းအတွက်အားပေးစကားလေးတွေပြောပြသွားခဲ့ကြပါအောင်ဗျဒီကနေ့အကြောင်းအရာလေးကတော့ဒီလောက်ပါပဲဗျကျွန်တော်တို့ရဲ့ channel ကတင်ဆက်သမျှအကြောင်းအရာတွေကိုစိတ်ဝင်စားရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ခဲ့ပြီးဗီဒီယိုလေးကခေါင်းလောင်းလေးကိုနှိပ်ပေးသွားကြဖို့အကြံပြုပါတယ်ဗျပြည်သက်များတို့တာယာဝယ်နေလေးကိုပိုင်ဆိုင်နိုင်ကြပါသေးဗျ